နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ဒီကနေ့မှဆိုရင်တော့ဒီမော့ဆိုအနောက်ခြမ်းမှာစစ်ကောင်စီတပ်မှနှစ်ရက်ဆက်တိုက်လေးချောင်းပြန်ပုံကျဲတယ်ဆိုတဲ့သတင်းအင်းတော်ရွာသားရရွာကိုစစ်တပ်ကအတိုက်လေရင်ပြန်ပုံကျဲမှုဖုန်ကြီးချောင်းပြက်စီစစ်တပ်ကစစ်ချောင်းထုံးနေတာကြောင့်တိုက်ပွဲပြင်းထန်နေတယ်ဆိုတဲ့သတင်းဗန်းမောက်ကြောင်းလေရွာအနီးတိုက်ပွဲဖြစ်ပွားပြီးစစ်ဗိုလ်တော်အပါဝင်စစ်သား20ဦးသေဆုံးတယ်ဆိုတဲ့သတင်းနဲ့ခြောင်းအုံအမြင့်မြို့ဟောင်းရဲစခန်းတိုင်းတပ်ဆွဲထားတဲ့စစ်တပ်ကအဆိုင်ငယ်များကိုအကြောင်းမဲ့ဖမ်းဆီးပြီးတစည်းကိုသုံးသိန်းနှုန်းဖြင့်ပြန်ရွေးခိုင်းတယ်ဆိုတဲ့သတင်းစတဲ့သတင်းတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ဒီကနေ့ရဲ့ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ဒီမော့ဆိုအနောက်ချမ်းမှာစစ်ကောင်စီတပ်မှနှစ်ရက်ဆက်တိုက်လေးချောင်းပြန်ပုံကျဲတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ကရင်နေပြည်နယ်ဒီမော့ဆိုမြို့အနောက်ချမ်းမှာစစ်ကောင်စီတပ်မှရမန်နေ့ညပိုင်းမှာစတင်ကဒီကနေ့အမေလ25ရက်နေ့နေ့လယ်ပိုင်းအထိလေရင်ဖြင့်ဆက်တိုက်ပုံကျဲတိုက်ခိုက်ခဲ့ကြောင်းဒီမော့ဆိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပြန်ကြားရေးတာဝန်ခံထံမှသိရပါတယ်ရမန်နေ့မေလ24ရက်နေ့ည10နာရီခန့်မှာစစ်ကောင်စီမှလေရင်ဖြင့်6ကြိမ်ဘုံးလာကျဲသွားခဲ့ပြီးဒီကနေ့မေလ25ရက်နေ့နနက်9နာရီခန့်မှာရဟတ်ရင်ဖြင့်ကင်းလာထားပြီးမွန်းတက်17နာရီ50မိနစ်ခန့်မှာလေရင်ဖြင့်2ကြိမ်ထပ်မံဘုံးကျဲခဲ့ကြောင်းသိရပါတယ်ဒီမနက်ပိုင်းလေလက်နက်ကြီးနဲ့ထတ်ထူတဲ့အခုလေဘုံးထက်လာကျဲတာရှိတယ်နောက်ပြီးတော့အခုကင်းထောက်လေရင်လဲဝဲပြန်နေတဲ့ဗျအကောင်ကင်မှာအခုကျဲတဲ့နေရာနဲ့အမင်းညားကနေရာနဲ့တော့မတူဘူးပေါ်တော့လို့ DMOPDF ပြန်ကြားရေးတာဝန်ခံကဒီကနေ့မွန်းတက်17နာရီခွဲအချိန်ခန့်မှာပြောပါတယ်ဒီကနေ့နေ့နဲ့အစောပိုင်းမှာငွေတောင်အခြေဆိုင်အခလာရ102နဲ့ခမရ429တက်မှလက်နက်ကြီးနှလုံးဖြင့်ပစ်ခတ်ခဲ့ပြီးအစောပိုင်းပစ်ခတ်မှုများနဲ့ပတ်သက်၍ထိခိုက်ပျက်စီးမှုအသေးစိတ်အခြေအနေကိုမသိရသေးကြောင်းဆိုပါတယ်ရမန်နေ့ည10နာရီခန့်မှာစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်အနီးအနားရှိကျေးရွာမှာအမျိုးသမီးတအုပ်နဲ့အမျိုးသား၄ဦးသေဆုံးခဲ့ရကတော်လှန်ရေးအင်အားစုမှရဲဘော်အချို့လည်းထိခိုက်ဒဏ်ရာရရှိခဲ့ကြောင်းစစ်ပေးဆောင်များကိုကူညီပေးနေသူတအုပ်ကပြောပါတယ်အဲ့အနာကရွာမှာအမျိုးသမီးတအုပ်သေးပါတယ်ရဲဘော်တချို့လည်းထိခိုက်ဒဏ်ရာရပါတယ်ဒီမနက်9နာရီဝန်းကျင်မှာရဟတ်ရင်တစင်းထွက်လာသေးတယ်ဒီမနက်အထိစစ်တပ်ဘက်ကလက်နက်ကြီးထပ်ပစ်ပါသေးတယ်လို့စစ်ပေးဆောင်များကိုကူညီပေးနေသူတအုပ်ကပြောပါတယ်ပြီးခဲ့တဲ့မေလ14ရက်နေ့မှာ23ရက်နေ့အတွင်းဒီမော့ဆိုမြို့အရှိရှမ်းမှာစစ်ကောင်စီတပ်နဲ့တော်လှန်ရေးအင်အားစုများကြောင်းတိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောင်စီတပ်ဘက်မှအဖိုးကြီးအဆင့်အပါအဝင်50ဦးနေပါတည်ဆုံခဲ့ကစစ်တုံးဘန်း2ဦးကိုလည်းဖမ်းဆီးရမိခဲ့ကြောင်း KNDF မှရမန်နေ့24ရက်နေ့မှာထုတ်ပြန်ထားပါတယ်ထို့သို့တိုက်ပွဲအတွင်းမှာအထိနာခဲ့သဖြင့်စစ်ပေးဆောင်နဲ့ပြည်သူအများစုရှိတဲ့ဒီမော့ဆိုအနောက်ချမ်းတို့ပြန်လည်တိုက်ခိုက်ရှင်ဖြစ်ကြောင်း DMOPDF မှပြန်ကြားရေးတာဝန်ခံကသုံးသပ်ပါတယ်။အရှိတ်ကံမှာတိုက်ပွဲတအားဖြစ်ထားတော့သူတို့ပဲလည်းအများကြီးကြဆုံနေ။အရှိတ်ကံကစစ်ဆောင်တွေလည်းကျွန်တော်တို့အနောက်ဘက်ကိုရောက်ကုန်ပြီလေနော်။အဲ့လိုအနေအထားမျိုးမှာပြည်သူရှိတဲ့ဘက်ကိုပြန်ပြီးတော့ရည်ရွယ်ချက်ရှိရှိပြစ်တယ်လို့ပဲကောက်ချက်ချတယ်လို့ DMOPDF ပြန်ကြားရေးတာဝန်ခံကပြောပါတယ်။ရခိုမေလာအတွင်းမှာစစ်ကောင်စီတပ်မှဒီမော့ဆိုမြို့အရှိရှမ်းမှာတိုက်ပွဲများကြောင်းလေကြောင်းတိုက်ခိုက်မှုအကြမ်းရေး60ထက်မနည်းပစ်ခတ်ခဲ့ပြီးဒီမော့ဆိုမြို့အနောက်ချမ်းမှာ9ကြိမ်ထက်မနည်းဘုံးကျဲတိုက်ခိုက်ခဲ့ကြောင်းသိရပါတယ်အနာသိမ့်ပြီးတဲ့2022ခုနှစ်မှာစတင်ကစစ်ကောင်စီတပ်မှလေကြောင်းတိုက်ခိုက်မှုပုံမှန်အသုံးပြုလာခဲ့ပြီးနှစ်နှစ်ကျော်ကာလအတွင်းလေကြောင်းတိုက်ခိုက်မှုအကြိမ်ရေ1429ကြိမ်ပြုလုပ်ခဲ့ပြီးမြန်မာတနိုင်ငံလုံးအတိုင်းအတာဖြင့်ဒီမော့ဆိုမြို့ဟာဒုတိယလေကြောင်းတိုက်ခိုက်ခံရမှုအကြိမ်ရေအများဆုံးမြို့ဖြစ်ကြောင်းအချက်အလက်ပြုစုတဲ့အဖွဲ့အစည်းတစ်ခုဖြစ်တဲ့ညာလင်းသည့်သုတေသနအဖွဲ့မှအမေလ22ရက်နေ့မှာဖော်ပြထားပါတယ်ဆက်လက်ပြီးတော့အင်းတော်ရွာသားရရွာကိုစစ်တပ်ကအတိုက်လေရင်ဖြင့်ဘုံကျဲမှုဖုံကြီးချောင်းပြက်စီစစ်တပ်ကစစ်ချောင်းထိုးနေတာကြောင့်တပ်ပွဲပြင်းထန်နေတယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးအောင်မှာဖြစ်ပါတယ်။စကိုင်းတိုင်းအင်းတော်မြို့နယ်ရွာသားရရွာကိုစစ်တပ်ကအတိုက်လေရင်ဖြင့်ဘုံကျဲတာကြောင့်ဖုံကြီးချောင်းတစ်ချောင်းထိမှန်ပြက်စီခဲ့ကြောင်း ABSDF မြောက်ပိုင်းမှအထောက်လန်းရေးတာဝန်ခံကိုစောကပြောကြားပါတယ်။မေလ23ရက်နေ့မှာအကြမ်းဖက်စစ်တပ်ကအင်းတော်မြို့နယ်ရွာသားရရွာကိုတိုက်လေရင်ဖြင့်အကြောင်းမဲ့ဘုံးကျဲတိုက်ခိုက်ခဲ့ပြီးဖုံးတော်ကြီးကြောင်တစ်ကြောင်ထိမှန်ပျက်စီးခဲ့ကြောင်းသိရပါတယ်
Digane, Mila Nasanga Yenna by Malay, a jumper sitter, ma, John Royua, Tonsi Yuabado, Lena G, Lenangamiane, Picabi, and Adia Campi, sit down to Wina Ladapin, Pidumia Alon, Tobiat and Shankayabi, Pidu Gawaye, Tapuamia Pite, Kadakaya, Dayene, and all PDF ne, ABS dear, Bowan Tapuama, Kukanda Kakaya, a jumper sitamia, Atinabi, Dile Yampi, Laya Bonje, I Kakajin Pijan, Tia, what? Jabia Dida, Bialja Dida, Pulonangere, Atinare, Lule, the Yabare, Tia Dinso Yen, Atinara, Neashibi, Taja, Ponja Nida, Dodomia Jenide, Bama Bamale, Taiwan Male, Atinaro, Ebe Male, Tetanide, Lutiare, Shebori Alo, Aniagene, Piazzi Sancho Mure, Tisha Tikamu, Ane Tagaro, Lolo says, sit down, Gonido, a chain in Mabe, Shiba de Delo, ABSG of Miabai, Matala, Yetawang, Gusoga, Piojabare. Now that the end of a name, Bama Jalayo and Nita Wabi, Sibota Uaba away, sit down the cell with his own, so that the ringole didn't say be on my chibari. Sakai dine, Bama Mune, Jalayo and Nita Wema, a jumper sit down, Boda Uaba away, Nasani bought this honketown, Bama Revolution Pia Tapuema, don't wish to do the Uga Pioja Wari. Shemani, Mila Nasalia Niga, Bama Mune, Jangle Yama de Suetare, a jumper sedamiago, Pidu Gawaye, Tapuamia Mata Kakaya, a jumper sedamia atinabi, Lizang Dakai Mupiku Yuga, Jangle Yama Sokwa Dabi, Jangle Ya and Nipia Dama de Suetaja Dia Wari. Shin Dabu Adrenai, Bo Essenti do the Ute Songkaya, Shinbo Alango, Sueto Yan, She Dolari, a jumper sedamiago, Pika Dakaya, Sidan Nasaniba de Zombie, Lizan, a jangin, Dakai Nide Jama, Jangle Yago, they might not get Jim Pidelo so why? Jangle Yua and Nina, Dabu Pinidima, Chow Yakan Jamia Bipi, Atinare, a jumper sedago, Siku Bayan, Indo Munema Delare, a jumper sedangole, Mo de Jua Daya, Jundo Anima, ABS DFNA, PDF. Buang Tapuema, Javia, Dakai Liashia, digging in a bind at Tinabi, Lizama, Bonje, Piguyu, Dakai Nizan, Tia, Wari. Tigane, now song the end about a nene, Chao, a Mimu Han, Jessakama, Desert Hari, Sidaga, Sanga Miago, a Jamai Pansy B, Desigo, don't they know Pian Yukane, Sure, the Dingole, Dinsabio, Ma Piabari. Sakai dan, chao mune, a mimu han, jesakama, desuetare, a jumper sitaga, sanga miago, a jamai pansy bee, jazigo, don't they know pian yu kanjao, monua, a mere landerim and pianjai of where ma don't wish to do the ugap your so why? A mimu han, jesakama, desuetare, a jumper sitae, sitan e jay in a nase kaha, lagano laza tochema, a mimu abimbedo dwaga, laza matoji jiraja, a mimu hango, piatambi, a low dwala nide, gonda, nakabo, dojang le shuego, sale jayam yama, bidu miae, sange, kamiago, a jamme pansiga, don't then japi, pian yu kanjang dia wari. Digaunui Laza Mato Yara Javi, Laza Mato Dao Sadafu, Basam Yarane, Sangare Pambi Tage Kine, Tazigo, Basan Dondine, Laiwebo, Basan Pian Yukine, Genodo got the Nilo Martinis at the Mariba, Dago Sanga, then be Pian Yukinagara Lomare, Pian Yukinan and Elem Hobule, Gari Le Pamare, Gago Rot, they metabe, Badamia Basan Rijubari, Amyazo Pan and Niagaro, Shujuya Piana Mabe Pamare. Menezzo a low dwate net, Yanni a low bianje nine pan being win yenidaba. A colong with Anida, Dodor Jani Babi, being Muyu Dosani Jarabalo, Moya and Milland, the man bianjai of Wema, don't wish to do the woke up your so worry. A mean dine years ago, did that be do Gawaye Damyama, a way of singing Dakabina, Jessica a drink she sit down yaba, and I tattoo Chatajin Pijan the Yawari. Chao Mune, a mean dinechi, Ganji Gong, Ganzi, Kimondo, Sareb, you saw tea, don't you are anishi, Jiwam Yama, Pidum Yaha, Naran, the Sadakuni Grega, Sadi Yam Yama, Nitayu Miaraja, Nia Sunquagaja, Gleda Loma, a mean mu Uweya, Shaji Do, Shui Le, Sibagan, the Bay in Sare Jiwam Yama, Nia Sunqua, Pia Dumyama, Pu Yam Yane, Kilu Yam Yama, Nitayabi, Asa down at Siwam Yalu and Ilia Shijan, Tishia Bari.